ချောင်းပလိယာတွေလိုအပ်နေတဲ့ချောင်းပလိယာတွေချောင်း5 30 20 3နှစ်နဲ့ okay ဆရာဖုံးနဲ့ oh my god ဆရာဖုံးပဲဖြစ်ပါတယ်မစဲသေးဘူးတဲ့ဖင်လာချမှာတဲ့ကျေးဇူးတင်ပါတယ်လို့ခေါ်လိုက်တဲ့ချောင်းပလိယာတကယ်ကောင်းတဲ့ချောင်းပလိယာလို့တွေ့လားခေါ်လိုက်တဲ့အော်ဟုတ်တယ်ဟုတ်တယ်မင်းရီကောလေးပြပြအဲ့လိုမျိုးပလိယာလေးကြိုက်တာအဲ့လိုပြောတော့ဆရာကြီးဆိုတယ်အခုဆရာကြီးပဲလေဒီမှာနာမည်မှာဆရာပါတယ်ဆရာကြီးပဲလေဆရာဖုံးအမ်ပါဘရိုဆရာဖုံးဆရာဖုံးရေဆရာဖုံးအဲရီကောပဲဟေးတော့ဝေးရုံကိုဖလစ်ကလေးဟောဆရာဖုံးရေဒီတော့ထိ3ကအချခံလာတာကွာမင်းကရီကောတခါသွားပြနိုင်သေးတယ် Oh my god ဆရာဖုံးကြီးကငါခေါင်းနဲ့မူးလို့ပါကွာမင်းလှုပ်ရွလဲမပြီးတော့ဘတ်တဲဆာမဟုတ်အေးဆရာဖုံးဆာပြီဆရာဖုံးဖုံးဝင်ဆာမှာခုတ်ပြီးအလူကဆရာဖုံးပြေးရပြီကြီးကတော့20 30ဆရာဖုံးလက်ကလည်းကွာနေကွေးနေရမယ်မင်းအဲလေမင်းဆရာဖုံးကတဆင်ချင်းတော့မလားမင်းလှုပ်ပါကွာဆရာဖုံးရဲ့ဆရာဖုံးတခါတက်လိုက်ရင်ဒီမှာတော့ပရိသတ်တွေ bro 982မှာနှစ်ယောက်ကြီးဆရာဖုံးပရိသတ်တွေဆရာဖုံးအမအသေးတွေထပေးကြမှာအခုဆရာဖုံးဟားတွေယူတောင်းဆရာဖုံးတခါတက်လိုက်တော့ဆရာဖုံးအခုလက်ရီရက်တွေတောက်လျှောက်တက်လာမှာဆရာဖုံးလှုပ်ထလှုပ်ပါဆရာဖုံးရဲ့ဆရာဖုံးချပြီဆရာဖုံးချပြီဆရာဖုံးပြောလို့မရဆရာဖုံးလက်ရီရက်တွေလိုချင်တယ်ပြီဆရာဖုံးဟာဆက်ကန်လေအော်ဆရာဖုံးရေလို့စက္ကန့်လေးလို့ဆရာဖုံးရေတေဝါပြီဒီကွာမင်းအဲ့နံမှာမင်းပြီးစားပြေးမရဘူးတဲ့မစဲသိမ့်ဘူးတဲ့ robot 2 တားတဲ့အာ true ရဲ့ player တယောက်ကဗျာတကယ်တော့ပွဲ100ကျော်ရင်တော်တော်ကောင်းနေပြီကျွန်တော် 150 ဗျာ rate က34ဗျာကျွန်တော် rate ကတော့ကျွန်တော် rate ပြကျင်တာဗျာတည်ရကျွန်တော် rate 34ကျွန်တော်ဆော့ထားတာ34တောင်ရှိရေကျွန်တော်ပြကျင်တာအဲ့မဲ့ပြလို့မရဘူးရေကမပေါ်တော့154ပွဲကြီးပဲဒေါင်းဆိုတန်းပေါ်သွားအဲ့ဒါကိုကျွန်တော်ကဖန်ဒီပစ်လိုက်လာကျွန်တော်ပစ်တော့လေဗျာကျွန်တော်ကနောက်ဆုံးမှပစ်တာပါအဲ့လို first pick ဖန်ဒီကောက်ပစ်လိုက်တာအဲ့မှာစအောင်အမအောက်က၄កောင်းလီးဖန်ဒီလီးဖန်ဒီဆိုပြီးတော့၄လုံးကြာလာပြီးပါဒုက္ခပဲဟောဟာဆရာဖုံးဆရာဖုံးလည်းပြေးနေရပြီမင်းအိတ်စုကတကယ်ကျန်းတာနော်အဲ့ဘဲအခုလက်ရှိမှာအိတ်စုကတော့1000ရောက်သွားတယ် तू ဘဲရာရှူမလဲမသိချင်ပါဖုံးပေးယူလားဝေမန်းနေယူမလားကေပေးယူမလားကြိုက်တာယူလို့ရတယ်။ Okay ဆရာဖုံးလေးရတော့အခုလက်ရှိမှာတော့နည်းနည်းလေးပြန်တော့ပြန်လေးရပြီဗျ။အိတ်စုအော်မလေးမလေးမလုပ်ပါနဲ့မလုပ်ပါနဲ့အမလေး။အကိုကလည်းအကိုကတကယ်မလာဟေးအော်အေးစကီကြီးနဲ့မစဲသေးဘူးတဲ့ဖင်လာချမှာတဲ့ကျေးဇူးတင်ပါတယ်လို့ခေါ်လိုက်တဲ့ချောင်းပလေယာတကယ်ကောင်းတဲ့ချောင်းပလေယာလို့တွေ့လား။ခေါ်လိုက်တယ်အော်ဟုတ်တယ်မင်းရီကောလေးပြပြအဲ့လိုမျိုးပလေယာလေးကြိုက်တာအဲ့လိုတန်ပလေယာတော်တော်များအဲ့လိုရီကောတို့ emote တို့အရန်ပြတာဗျာတည်တာတကယ်တော့ emote တွေရီကောတွေပြရင်ညီမတော်တော်များအတည်မလား respect မရှိဘူးလို့ပြောတကယ်တော့အဲ့ respect မရှိတာမဟုတ်ဘူးဗျာ mind game ဆော့တာတန်ပလေယာတွေပဲအဲ့ဒီရီကောတို့ emote တို့ကပြတာများတယ်ဗျာတခြားပလေယာတွေကသိမ့်မပြဘူးတခြားပလေယာတွေကဂိုကိန်းလောက်ပဲပို့အတည်မလားဂိုကိန်းကဟို7မိနစ်လောက်ဆော့ရင်ဟို7မိနစ်လောက်သူတို့ကပို့တယ်ဂိုကိန်းအဲ့တကယ်တော့ mind game ဆော့တာဗျာဘလူတို့ကတကယ်တော့အဲ့ဒါ respect မရှိဘူးလို့ဆိုတာထင်တာဗျာတကယ်တော့ record တွေ emote တွေပြရတာ template တွေပဲရှိရဘာလို့လဲဆိုတော့ template တွေကသူတို့ enemy ဘက်ကိုမနှောက်ဘူးဗျာသူ့ကို light တက်ဖို့အတွက်သူက record တွေ emote တွေပြအဲ့ချိန်ကျ enemy ကတင်းနေငါတို့ record တွေ emote တွေလာပြတယ်ဆိုပြီးတော့အဲ့ချိန်ကဒီကောင် light တိတဲ့အချိန်ကျရင်ကိုယ့်ဘက်က hyper တွေ max man တွေက farming ရွာဗျာတည်တာအဲ့ဒါ mind game ဆော့တာတကယ်တော့အဲ့ဒါ respect မရှိတော့မဟုတ်ဘူးတကယ်တော့သူ့ကိုဗျာ light တက်အောင်သူကပတ်ပြေးနေတကွင်းလုံးပတ်ပြေးနေတည်ရမလားအဲ့ချိန်မှာမစမန်နေမဟုတ်ကောင်တွေက family နေရ hyper တွေကဝင်တက်ကြအဲ့မှာ blue တို့ကအမရှုံးရောအဲ့အဲ့လိုဖြစ်တာအဲ့တကယ်တော့ respect မရှိရမဟုတ်ဘူး mind game sorted တဲ့ player တွေဗျာတည်တာတကယ်တော့ညီမတော်တော်မများတော့အဲ့ဒီဟာကိုသူက respect မရှိဘူးလို့ပြောတချို့နိုင်ငံတွေမှာအဲ့ဒါ zoom zoom မလေးရှား zoom ကိုတားကြည့်ဒီကောင်ဆွေကိုတားကြည့်မျက်လုံးမှာမျက်စိပါကျိန်းတယ် oh my god ပြလိုက်တဲ့ record ဆိုတာညီမနိုင်ငံ player တွေတဲ့မှာငါကျွန်တော်ဆိုတော်တော်ပြရတယ်ဗျာတည်တာကျွန်တော်ဆိုတော်တော်ပြရကျွန်တော်ပြပြီချင်တာဟိုကောမေးစခန်းထဲမှာထိုင်နေတာမျက်စိတွေပါကျိန်းနေမင်းအဲ့လိုထိုင်နေတာအဲ့လိုထိုင်နေပြီးတော့ screen ကမေးဥစားဖတ်တာကိုမောက်ဖတ်တာတည်ရမလားတကယ်ကောင်အဲ့ဒီကောင်ဇုံးကတော့တကယ်ကောင်လားမြန်မာအဲ့ဒီမလေးရှားထဲမှာတမ်ပလီယာထဲမှာကျွန်တော်ဇုံးကိုကြိုက်တယ်ဟောချမလားချောင်းဆရာဖုံး
ဆရာဖုံးဆရာဖုံးချပြီးကြီးဝတ်တော့တစ်စင်းနှစ်စင်းသုံးစင်းသဘွေးထုံကိုဖြတ်ကန်လိုက်တယ်ဒါပေမဲ့ဟိုကောဖန်ချက်ဖွင့်တာဆရာဖုံးပြေးပြီဆရာဖုံးပြေးနေရပြီဆရာဖုံးပြေးနေရပြီဆရာဖုံးနောက်မှာအလူကပါလာတယ်ဆရာဖုံးပြေးနေရပြီဟောပြတ်ဒီဟာမဖလစ်ကရှိရပြန်လीပြေးလीဆရာဖုံးပြေးလीဟဲ့ဒီလူကပလေယာနိုင်မဲ့ပလေယာမရှိရဘူးလားဒီမှာတော့ချောင်ပလေယာလေးကတော့လူကပလေယာလေးစီကိုသွားတော့သွားနေပြီဘလူးဘက်လေးကိုမပေးချင်ဘူးဗျာချောင်ကဖမ်းမင်းကနေနေရတော့မှလူကပလေယာရဲ့ဖမ်းမင်းတွေလိုက်ရှုံနေတယ်တကယ်တော့အဲ့လိုအခုနောက်ပိုင်းကဘက်ကတစ်ခုဆိုးသွားတာဘက်ကိုပြန်ထုတ်လိုက်ပြီဆိုရင်အဲ့ဘက်ကအထဲကိုလုံးဝပြတ်မဝင်ဘူးဗျာအဲ့လိုဟီးရိုးကအဲ့အကွင်းလေးထဲမှာရှိနေတယ်ဆိုတော့အဲ့ဘက်ကအဲ့နန်းလေးမှာပြန်ရောက်လာဒီကောင်းနေရာလေးမှာလူကပလေယာအလူကပလေယာကျုံးနေပြီကျုံးနေပြီဆရာအော်ဆရာဖုံးဆရာဖုံးကကြောင်ပြောင်နေရတာမသိဘူးဆရာဖုံးချောင်းကနန်ချက်ကူတဲထားခဲ့ရဟာလေချောင်းကဟိုချောင်းကကြောင်ပြောင်နေတာပြောဘလို့လို့ဖေရောက်နေရတယ်အော်အော်ဟာချောင်းကနည်းနည်းစိတ်ထဲမှာ slow hand ဖြစ်နေသလားလို့ကျွန်တော်စိတ်တယ်ဘလို့တော့အမြင်မှာတော့ကျွန်တော်မသိဘူးကျွန်တော်လိုင်းလက်နေရလားဒါမှမဟုတ်စလိုဟန်ဖြစ်နေရလားမသိဘူးတခုခုတော့တခုခုပဲပြောလိုင်းလက်ရင်လည်းလိုင်းလက်တယ်လို့ဒီကောင်ကမပြောဘူးတည်ပါတော့ဟောချိတ်မိပြီးခံတာဟောအဲ့လိုချောင်းပလီယာတိုင်းကချိတ်ခံရတဲ့စိတ်ရှိရဲ့ဗျာတည်ပါကျွန်တော်ဆိုချိတ်ခံတာချိတ်ပြီးတော့အရှက်ခံတာမင်းချောင်းပလီယာကင်တဲ့ကောင်တွေတော့မမြအဲ့လိုချိတ်ခံတာလိုင်းလက်လက်တယ်လို့မပြောဘူးခံတယ်ကျွန်တော်ကရရင်ရတော့ခံတာတည်ပါဟိုရှုံးကန်ဒီတော့မှကျွန်တော်နောက်တော့ထပ်ပြီးတော့ချိတ်ခံလိုက်ပြန်ပြီတွေ့တာအခန်းစိတ်ကကျွန်တော်တို့ကရှိရရှိရပါကျွန်တော်တို့အဲ့လိုအဲ့အကြောင်းမသိရမလားပေါ်ပေါ်လာတာမင်းကျွန်တော်တို့မှချောင်းပလီယာကိုင်းတဲ့ကောင်တွေမှာအခန်းစိတ်ရှိရကျွန်တော်တို့ခန့်ကျင်တယ်ဗျာတိတကယ်ခန့်ကျင်တာမင်းဟိုချောင်းပလီယာနည်းနည်းလေးတော့ဟုတ်တော့မဟုတ်ဘူးကွာတည်မှာပွဲ1600ကွာပွဲ1600နည်းနည်းတော့ကောင်းတယ်ပါနော်ဆောတပိုင်နဲ့ thank you ပါဘယ်လိုငါဖိဖိစားပြီးတဲ့လေကွာ okay william joy id လေးတစ်ချက်လောက်မှတ်ပေးပါအခုပဲ6နိုင်မလားအလူကပ်6နိုင်မလားအလူကပ်နိုင်မလားပဲရှိသေးချောင်းပလီယာကင်းနေစပရီတဲ့ချော့ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း3000ကချောင်းပလီယာမဟုတ်လို့နှစ်ပေါင်း3000နဲ့ဩနှစ်ပေါင်း3000လေးကဘရိုကမွန်ဘိုင်းလက်ကျန်စဆော်ပါဘောနော်အဲ့လိုအချိန်နောက်ဆိုရောမခက်တော့ပဲเอ้ยบัวเนี่ยดีจောက်ตรงเนี่ยโคจินน่ะกองนี้อ่ะเนี่ยมาดีมามีหน่วยบินนี่ป่าวนี่เหรอล่ะหน่วยบินชิงจินน่ะดีเป้อ่ะมีซีบินตายาล่ะไม่ดีว่ะแม่ผ่องเตโหเลเวล3ถะข่มเลยมีกันน่ะนอกจ๋าเลยပြောတော့เสียอี้สู่เลยกูเสียอี้เป้ดิมานามเป้มาเสียป่ะเสียอี้เป้ดิเสียพ้งเอ้ยป่ะบรูเสียพ้งนามเป้มาเสียป่ะเลยบรูอ่ะลาชุบเลยเอ้ยลาพี่ไอ้ซูลาพี่ไอ้ซูเปียฉะป่ะล่ะฉะป่ะล่ะฉ่ำเหมือนสุดเลยฉะเลยบ่กว่างามีอาชีพนอกสุดน่ะงาตลอดขาวนี่มูลุฉะไอ้บัตรเลยงาตะหน้าบาเลยกว่าไอ้บัตรนี่แหละมิตลุบไปไล่บากว่าตุขมยาแหละมิเตตุขมยาแหละเตยอ่ะเตยจริงนี่พี่ติอ่ะมะตุตาเตยวะพี่มาจิตุตาไม่ชื่อหรอตุตาเตยวะพี่ตูเว้แจงแกตูอ่ะเตยจริงมาเว้ยมิเตยจริงแล้วมิไอ้กองนี่นอกไล่นี่ไปสมมุติไอ้กองนี่อ่ะมิทุบทุบไล่อะแท้ๆไล่ทุบไล่แท้ๆไล่ตูอ่ะบ่ลุออกมามิตุตาเตยโตตัวงูเนี่ยบาสูงมากเว้ยโอ้ my god อะโคโอ้เฮ้ตุยตัวว่ะ what the fuck เสียเสียพงเสียพงเสียพง every god เฮ้ยตะวยอ่ะของฟลิกกาลีฮอเสียพ้งเยดีรอบที่3กะอฉะคันละว่ะเมียรีกอร์ตะคาตั้วปะနိုင်ดีเดโอ้ my god เสียพ้งอ่ะหาตากองละไม่ดีอูอย่างเอดีรอบ3กะอะเปียเปียเปียเอมีนซาเลยกะตะโกลงมาจောက်เด what the fuck มายไลดาเสียพ้งเยเดနေကွေးနေတာပဲကွာဒီကောင်ချောင်ကြီးရမင်း
လို့ပါကွာဆဘဲ35ငါအားမရတော့ဒီကောင်ကိုကြည့်ရတာပေါ်ချောင်ကောင်းနဲ့ပေါ်ချောင်ကောင်းနဲ့ bro လို့ပါကွာဆရာဖုံးရယ်ဆရာဖုံးတခါတက်လိုက်ရင်ဒီမှာတော့ပြိသက်တွေ bro 982မှာနှစ်ယောက်ကြည့်ဆရာဖုံးပြိသက်တွေဆရာဖုံးအမအသေးတွေထပေးကြမှာအခုဆရာဖုံးဟားရရှူတောင်းဆရာဖုံးတခါတက်လိုက်တော့ဆရာဖုံးအခုလက်ရီယာတွေတောက်ချောက်တက်လာမှာဆရာဖုံးလှုပ်ထားလှုပ်ထားဆရာဖုံးကမင်းဟုတ်ပါဆရာဖုံးရဲ့ဆရာဖုံးချပြီဆရာဖုံးချပြီဆရာဖုံးပြောလို့မရဆရာဖုံးလက်ရီယာတွေလိုချင်နေပြီဆရာဖုံးဟာဆော့ကန်လေအော်ဆရာဖုံးရဲ့လို့ဆက်ကန်လေလို့ဆရာဖုံးရဲ့တေဝါပြီဒီကွာမင်းအဲ့နံမှာမင်းကျောင်းဖယ်သွားဖို့လေ။ဟောလိမ့်သွားရှင်းတာလိမ့်သွားရှင်းတာ။စက္ကန့်ဒီကွာမင်း။အာ Oh my god ကွာ။ဆရာဖုံးကမင်း recall တော့ငါဒီကောင်ကအန်အောလို့မင်းသုံးပါဒီကောင်အသိခံလာတော့ကွာဖမ်းမင်းနဲ့အခုအပြက်ကြီးဒီနားမှာဒီခြုံထဲမှာအလူကကဒီနားမှာရီကောသွားပြနေသေးတယ်ဆရာဖုံးက free sign queen ဒီကောင်အဲ့ကောင် TikTok ကတကယ်မင်းအလာပြီလာပြီဆရာဖုံးဆရာဖုံးဆရာဖုံးရေဆရာဖုံးပြေးရပြန်ပြီဆရာဖုံးဘာဆရာဖုံးကြည့်တယ်ဆရာဖုံးကလူတွေ့ရတဲ့ပြေးရတော့တာပဲအော်ယောယောအလူကထပ်တွေ့ပြန်ပြီဆရာဖုံးဆရာကြပြေးလားဆရာဖုံးအေးဆရာဖုံးပြေးလားဆရာဖုံးတာဝါလည်းပြန်ဝင်ပြေးကောင်းတယ်ဆရာဖုံးဝိုးမိုင်ခေါ်ကွာတကယ်ပါမင်းဆရာဖုံးအေးမနောက်ပါနဲ့လို့ဆရာဖုံးရဲ့ဆရာဖုံးကတွေ့တာနဲ့ပြေးရတော့တာမင်းဆရာဖုံးဖယ်သွားမှမသိဘူးဖယ်သွားဖို့လေโอ้มูมิจิมูมิจิเนี่ย thank you บาบรูเสี่ยพ่งเอ๋ยลุบบ่กว่าลูกัพเพลเยอร์เมไอซี่ผิดนี่บีกว่าอู้เฉยมา The Way of Dragon Flick อ่ะตะกั่วเว้ยกว่าลุบบ่ตะกั่วเว้ยลูกัพเพลเยอร์ถ่ายซ่องนี่เมเสี่ยพ่งจี้อ่ะงาข้องนี่มูลุบบ่กว่าเมหลุยั่วแล้วไม่ปี้ดอบัตเตอร์ซ่าหมูเอ๊ะเสี่ยพ่งซ่าเสี่ยพ่งซ่าบีเสี่ยพ่งพ่งเว้ยซ่ามาข่มบีลูกัพเสี่ยพ่งปี้อ่ะจิโกโน20 30เสี่ยพ่งเล็กก็เลยกว่านี่กวยเนี่ยแม่เมเอ๊ะมีเสี่ยพ่งอ่ะตะสินญิ้ต้มล่ะมีตะแก่กาวหลูมีฮะชาคนละสักการะไปบีเซวาดิเนี่ยเสี่ยพ่งมีมีกากုံบีเอ้มีอ่ะมาจีโกละ30ล้วยนี่เนาะมีมีกากုံบีเสี่ยพ่งแกนไล่เด้อเสี่ยพ่งเสี่ยพ่งนี่แกนบาหลูฮะต๊าวเหมือนบาเลยกว่าแกนมีบาหลูตะเวยตรงฟลิกกาลีงาสายย้ายลงไม่เอากว่างาไอ้กองงาบลูต๊าวเหมือนเลยไม่ดีแกนมีบาหลูเอ้เสี่ยพ่งอ่ะอพอมาเล้งตัวชื่อน่ะแล้วแลบีกากုံว่ะดิมีเสี่ยพ่งเล้งคอนโทรลอ่ะยังแจ้งเลยได้มั้ยล่ะอพอแลจู้มาสู้อพอแลก็ตัวชื่อน่ะแล้วแลกုံว่ะดิก็เสี่ยพ่งลาไปแล้วเสี่ยพ่งมาลาได้บีแกนไล่เด้อเสี่ยพ่งอ้าเสี่ยพ่งตะเวฟลิกอ่ะเลยเสี่ยพ่งฉะบีเสี่ยพ่งฉะบีเสี่ยพ่งเอ้ยเสี่ยพ่งปี้ล่ะเสี่ยพ่งเสี่ยพงปี้เนี่ยพี่เสี่ยพงปี้ไม่หลอกหรอกว่ะมิสวยนะมาขอไปเลยชอบหรือเสี่ยพงซับซ้อนจริงเนาะเสี่ยพงเสียเงินตายมิกูปลั้นลงผิดเนี่ยเต็มล่ะมิสตาป่ายมิสตาป่ายกูปลั้นยังเสียเงินตายผิดตัวผิดเนี่ยเต็มล่ะအလူကပါရကိုချောင်းအသိစိတ်ညစ်တယ်လို့အာတကယ်ကောင်းပါကွာမင်းဒီဘက်စားနေတယ်လို့မင်းအဲ brother ခိုက်တယ်လို့ကျွန်တော်လည်းအရန်ကျမ်းပါရဆိုရင်ဆရာဖို့ကျွန်တော် unfollow လုပ်လိုက်ဘယ်ကျွန်တော်ခလာတယ်ဟုတ်ဆရာဖို့ရေဆရာဖို့